ဟာကျမရဲ့နာမည်ကတော့မတ်စုလေးဖြစ်ပါတယ်ယတိနွေမင်္ဂလာဝတ်စုံမိတ်ကက်ဆိုင်ရပေါ့နော်ဟုတ်မိတ်ကက်ပညာကတော့အစားတုန်းကတော့ဒီဝတ်စုံတွေလောက်ရန်နာတွေလောက်တာပေါ့နော်အဲ့ရနေပြီးတော့မှဟိုမိတ်ကက်ပြင်ဖို့တခါတည်း one stop အနေနဲ့လူတွေကလောက်ချင်ကြတာပေါ့လောက်ချင်ကြတဲ့အခါကျတော့မှမိတ်ကက်ပညာကိုသင်တဲ့ဆရာညီမအောင်စီမပေါ့နော်တက်တာပေါ့နော်ဟုတ်အဲ့လိုတက်ပြီးတော့မှဒီတဖြည်းဖြည်းပြင်နေဆယ်အခုဆိုလို့ရှိရင်၈နှစ်လောက်ရှိပြီရှင်ဟုတ်ဆရာအရင်နာမည်ကြီးတော့လေဆရာအရင်နာမည်ကြီးနေတဲ့အချိန်ပေါ့အဲ့ဒီအချိန်တော့ဆိုတော့ဆရာပြင်တဲ့မိတ်ကက်ပုံစံလေးတွေကိုအရင်သဘောကျလို့ပါဟိုမိတ်ကက် look လေးတွေကိုလည်းအရင်အကြိုက်နဲ့တက်တဲ့အတွက်အပြင်ရွေးချယ်ကြတာပါရှင်ဟုတ်အော်ဆရာလေးဟိုမျက်နှာလူတရားရဲ့မျက်နှာပုံတံကိုကြည့်လိုက်တာနဲ့ဘယ်လိုမျိုးလိုက်ဖက်တယ်ဆိုတာကိုတန်းပြီးတော့သိတယ်ပေါ့နော်သိတဲ့အခါကျတော့ဒီဆရာစီမှာတင်တတ်ရတော့ကိုယ်လည်းပညာတွေအများကြီးရပါတယ်ဟုတ်ဟုတ်ဆရာလေးဟိုဆရာသားမချန်ပဲနဲ့တင်ပေးပါတယ်တပည့်တွေကိုလေဟုတ်ကဲ့ပါဟုတ်မိတ်ကက်ပြင်နာကတော့လေဟိုတာဝန်လည်းကြီးပါတယ်ဘာဖြစ်လို့ဆိုတော့လူတွေရဲ့ဒီတို့တက်တက်မှာတစ်ခါတက်မိုးထားရတယ်အမှတ်တရပွဲလေးတွေကိုပြင်ဆင်တဲ့အခါကျတော့အဲလူတွေရဲ့စိတ်တိုင်းကြဖြစ်ဖို့အတွက် customer နဲ့ညှိနှိုင်းရတာလည်းရှိပါတယ်တချို့တွေကြတော့လေရပါတယ်ဟိုအကုန်လုံးမျက်နှာအဆင်ပြေလှအောင်ပဲပြင်ပေးပါဆိုလို့ရှိရင်လေကို့သဘောအလှသုံးဖြစ်အောင်လုပ်ရတယ်တချို့ကြတော့လေအဲဘာလေးတော့ဘလိုလေးလှုပ်ချင်ပါတယ်လို့ညှိနှိုင်းတဲ့အခါကျလို့ရှိရင်လေအတက်နိုင်ဆုံးညှိနှိုင်းနိုင်လေးနဲ့အဆင်ပြေအောင်လုပ်ပေးရတာပေါ့နော်ဟုတ်ကျွန်မအဲဟိုညှင်းစရာတင်းစရာတွေကတော့အများကြီးပါပဲဟုတ်ဟုတ်ဆီယမဟိုမတ်ငယ်တို့ဘာလို့မြတ်တကုံကဆီယမမတ်ငယ်တို့ဘာလို့ဆီမလည်းတင်မှုပါတယ်အခုနောက်ပိုင်းကျတော့ဒီ YouTube တို့ဘာလို့ဆီမလည်းအကုန်လုံးကြည့်ရတာပေါ့နော်ကြည့်ပြီးတော့အကုန်လုံးကတော့ကိုယ့်ရဲ့အသိဆရာမြင်ဆရာတွေပါပဲရှင်ဟုတ်မိတ်ကက်ကိုဒီမိတ်ကက်ဆိုတာကတော့လူတယောက်ရဲ့ဒီအားနည်းချက်တွေကိုဖုံးပေးရမှာပေါ့နော်အားသာချက်တွေကိုပို့ပြီးတော့ပေါ်လွင်အောင်လုပ်ပေးရမယ်အဲ့ဒီခါကျတော့ဒီခေရေးစီချောင်းနဲ့လည်းလိုက်ဖက်အောင်ပြင်ပေးရတာပေါ့နော်အဲအခုကျတော့လေဒီ glow make up look လေးတွေဘာလေးတွေပို့ပြီးတော့ဟိုခေစားနေတဲ့ခါကျတော့အဲ့ဒါလေးတွေကိုလည်းကိုကပြင်ပေးရတာပေါ့နော်သူတို့ရဲ့စိတ်တိုင်းကြလေးလည်းဖြစ်အောင်ကိုလည်းလှလည်းလှအောင်ပေါ့နော်စိတ်တိုင်းကြကြီးပဲလှုပ်တော့ကြတော့လေလှမလှတာမျိုးရှိတယ်ပေါ့ကိုရဲ့ professional အမြင်ရဆိုလို့ရှိရင်အဲ့တော့ကိုရဲ့အမြင်နဲ့သူတကယ်လှအောင်နဲ့အဲ့လိုလှုပ်ပေးရတာပေါ့နော်ကျမတို့ဆိုင်လေးစားလေးကတော့ Titan H4 မဟာမြတ်အင်ယာဦးစရာလက်မပေါ်မြတ်တကုံဖြစ်ပါတယ်ရှင်